လွတ်တော်အထူးအစည်းအဝေးခေါ်ယူခြင်းပတ်ဖို့မရှိဘူးလို့ပြည်ထောင်စုလွတ်တော်ကဇန်နဝါရီ12ရက်ကထုတ်ပြန်ပါတယ်ပြည်ထောင်စုကြံ့ခိုင်ရေးနှင့်ဖွံ့ဖြိုးရေးပါတီရဲ့ဒေသလွတ်တော်ကိုဇလဲဦးတောင်းအေးအပါဝင်ပြည်ထောင်စုလွတ်တော်ကိုဇလဲ203က တူတေးအကြိမ်ပြည်တော်ဆုံးလှတ်တော်အထူးအစည်းအဝေးခေါ်ယူကျင်းပဖို့ဇန်နဝါရီလ17ရက်နေ့ရက်စွဲပါစာနဲ့တင်ပြတောင်းဆိုလွာတင်သွင်းထားတဲ့အပေါ်ပြည်တော်ဆုံးလှတ်တော်ဘက်ကအထူးအစည်းအဝေးကျင်းပဖို့မရှိကြောင်းပြန်ကြားခဲ့တာဖြစ်ပါတယ်။ပြည်တော်ဆုံးလှတ်တော်ရဲ့ထုတ်ပြန်ချက်ထဲမှာတင်ပြစာပါအထူးအစည်းအဝေးအတွက်အ திக အကြောင်းပြချက်ကိုစီစစ်ရမှာ2020ပြည့်နှစ်ပါတီစုံအထွေထွေရွေးကော်ပွဲဆိုင်ရာတိုင်ကြားကန့်ကွက်မှုတွေအတွေ့ပြည်သူကိုယ်စားလှယ်တွေနဲ့ဆူပောင်းတိုင်မြင်အဖြေရှာဆုံးဖြတ်နိုင်ဖို့တွေးစီရပြီး လက်ရှိတို့တော်တက်တန်းကိုအမှန်ကန်စွာအဆုံးသက်ပိတ်သိမ်းကတက်တန်းအစ်တတစ်ခုကိုဥပဒေနဲ့အညီညှင်သာချုံးမွေစွာကုပြောင်းနိုင်မလို့တင်ပြထားရလို့ပါရှိပါရယ်အထူးအစီအရေးခေါ်ယူကျင်းပပြီးဖို့တင်ပြတောင်းဆိုစာပါအចောင်းပြချက်တွေမှာဖွဲ့စည်းပုံထိကံဥပဒေပုံမှန်83ပါပြဋ္ဌာန်းချက်တွေအရ ပြရန်စုလွတ်တော်ရဲ့ဆုံးဖြတ်ချက်သဘောတူညီချက်အတည်ပြုချက်ရယူရမယ့်ကိစ္စမဟုတ်ကြောင်းပြရန်စုလွတ်တော်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဆက်လက်ပြီးရွေးကောက်ပွဲဆိုင်ရာကိစ္စရပ်တွေနဲ့ပတ်သက်ပြီးဖွဲ့စည်းပုံအခြေခံဥပဒေပုံမှမ၄နှစ်နဲ့ပြရန်စုရွေးကောက်ပွဲကော်မရှင်ဥပဒေပုံမှ၁၇တို့မှပြရန်စုရွေးကောက်ပွဲကော်မရှင်ရဲ့ဆုံးဖြတ်ချက်နဲ့ဆောင်ရွက်ချက်တွေမှာအပြီးအပြည့်ဖြစ်စေရမယ်လို့ကြေညာထားတဲ့အပြင်ပြရန်စုလွတ်တော်မှစုပေါင်းတိုင်ပင်အဖြေရှားဆုံးဖြတ်ရမယ့်ကိစ္စမဟုတ်တာ ရဲကောက်ပွဲကော်မရှင်အစင်းစင်ကိုတိုင်ကြားကန့်ကွက်တာတွေအတွက်ပြည်တော်စုရဲကောက်ပွဲကော်မရှင်ကသက်ဆိုင်ရာဥပဒေဤဥပဒေနဲ့အညီဆက်လက်ဆောင်ရွက်ရမယ့်ကိစ္စရပ်တွေဖြစ်တာတွေကြောင့်ပြည်တော်စုလွှတ်တော်အထူးအစည်းအဝေးခေါ်ယူကျင်းပဖို့မလိုအပ်ကြောင်းထင်ထောက်ပြန်ထားပါတယ်